ကျွန်တော်မြန်မာလိုပဲပြောမယ်ကျေးဇူးကြီးပဲခီးတွေကလည်းပမာလိုမျိုးအာယုဆိုင်ပြီးသားတော်ပြီပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ညီနောင်မဟာမိတ်တွေလည်းကျွန်တော်တို့နဲ့အတူပါလာတဲ့အခါမှာကျွန်တော်ကပမာလိုပဲပြောဖို့လိုလင့်မယ်လို့ထင်တယ်ခီးတွေကြတော့ကြာဘူးနားပါလည်းရှိပြီသားအများကြီးရှိပြီဒါပဲဒီနားတော်ပြီးတော့ဒီထဲမှာမထည့်ထားတာပဲရှိတယ်အဲခီးတွေအကျစ်အဲ့တော့ကျွန်တော်ဒီမနေ့တော်လိုက်နေမှာမိခူပြောရတာခုံမယူဘာလို့လဲတော်လိုက်ကဒီလောက်ထိအသက်ရှိုးရှင်ဖို့မလို83နှစ်ဆိုတာကျွန်တော်တို့ရဲ့အဖိုးအဖွားဟိုဘယ်ပြောမလဲတသက်စာတော့ရှိပြီဒီတော့ဒီတော်လိုက်ဆိုတာကကျွန်တော်တို့ကဒါခုံယူရမယ့်ဟာမဟုတ်ခုံယူရမယ့်ဆိုတာတိုက်တော်လာမှုကိုမမနာတော့လာတာတော့ဂုံယူရတယ်ဒါပေမဲ့ဒီတော့အသက်ဆိုးရှင်ဖို့မလို့ဒါပါကြောက်လေကြာလေးလာဖို့လိုတယ်ကြာသုံးသပ်ဖို့လိုတယ်အခုကျွန်တော်တို့လည်းလောက်တဲ့တော်လာကြီးအခုလက်နဲ့ကဲတော်လာကြီးတော်လာကြီးမှာလောက်တယ်ဆိုတာလက်နဲ့ကင်တာတခုလည်းတော့မဟုတ်ဘူးအမျိုးသားတော်လာကြီးစက်မှုတော်လာကြီးပြီးတော့တကူကုစိတ်တန်းရှိတဲ့အယူသီးမှုတွေအမုန်းတရားကိုမတော်လာသေးသေးရအဲ့တော်လာရေးလို့မဟုတ်ခုခုကိုနဲ့ခုစိတ်ဓာတ်ရှိတာကိုတော်လာတာကိုခုတော်လာရေးလို့ခေါ်တယ်အဲ့တော့ကျွန်တော်ကြည့်ရတယ်ပါအဲ့ဒါရှိဖို့လို့စိတ်ဓာတ်ရှိတဲ့လူတယောက်စီရဲ့စိတ်ထဲထားတဲ့အမုန်းတရားတွေအာဃာတတွေမတော်လာသေးသေးရတော်လာရေးတည်ဆုရှိမှာပြီးတော့ဒီကနေ့ကျွန်တော်တို့လုပ်တဲ့တော်လာရေးဒီ83နှစ်ကျွန်တော်တို့ကြည်ဒေါ်လာရေးစခဲ့တဲ့ရှေ့လူကြီးအဆက်ဆက်တွေဒေါ်လာငယ်နဲ့ဒေါ်လာရေးတွေ83နှစ်ရှိပြစ်ပြီဒီတော့ဒီနေ့ဒီအချိန်မှာ1949အဲ့စိမ်မှာပြစခဲ့တဲ့ KNU တွေစခဲ့တဲ့ဒေါ်လာရေးတွေဒီနေ့ဒီအချိန်မှာလက်နက်ကလမ်းစီကိုရွေးချယ်တဲ့ရွေးချယ်လိုက်တဲ့အခါမှာရောလူမနယ်ကုမနိုင်83နှစ်ကဘာမှမအရှိကြဆုံးတော်လာရေးတော့ဖြစ်သွားနိုင်တယ်ပြီးတော့ဒါဘာလိုအပ်လဲပြတ်သွားတဲ့အပိုင်းတွေရှိတယ်ပြီးတော့အခုကျွန်တော်တို့ညီတော်တွေစခဲ့တဲ့ပြားရွေးချယ်လိုက်တဲ့လက်နက်ကဲဒေါ်လာရေးကိုလည်းကျွန်တော်တို့ဘယ်လိုလဲတမိုင်းဆိုတာဘယ်လိုပြောရမလဲတမိုင်းလေးလာတယ်ဆိုတာပါလေရှစ်ပြီးခဲ့တဲ့အမားကိုဆက်လို့ဖို့မဟုတ်ဘူးပြီးခဲ့တဲ့အမားတွေကိုတင်ကားစာယူပြီးတော့ဘာဆက်လို့ရမလဲဆိုတာအဲ့ဒါကျွန်တော်တို့စိတ်ထဲမှာထားရမယ်ဘလိုပြောရမလဲဟိုအရာတစ်ခုပဲတော့ကျွန်တော်တို့အခုစခဲ့တဲ့ကိရဒေါ်လာရေးအားနဲ့ချက်အတာချက်အခုကျွန်တော်တို့စခဲ့တဲ့နောက်ဆုံးဒေါ်လာရေးတော့ပြောရနွေဦးဒေါ်လာရေးပြီးတော့အားလုံးပြပေါင်းစားရမယ်ဆိုလို့ရှိကိရဒေါ်လာရေးဒီကျွန်တော်တို့အတွက်တမိုင်းဖြစ်နိုင်တယ်အဲကျွန်တော်တို့အတွက်တင်ကားစာလည်းဖြစ်တယ်တင်ကားစာယူစရာအပိုင်းတွေအများကြီးရှိတယ်ပြီးတော့ပြီးခဲ့တဲ့68ပုံစံကိုလည်းပြန်ယူရမယ်ဒါရီအားလုံးဒီတနေ့တစ်ချိန်ကြာရင်ကျွန်တော်တို့အသုံးဝင်တယ်ပြီးတော့ကျွန်တော်တို့အခုလုပ်မဲ့ဟာဒီတပီလုံးဒေါ်လာရေးဖြစ်သွားပြီဒါပေမဲ့ဒီဟာတွေဒီနောက်ဆက်တွဲဒီလိုမျိုးထမဖြစ်ဖို့ကျွန်တော်တို့ရဲ့အားလုံးလူငယ်တွေထဲမှာရှိတယ်ဆိုတော့ကိရဒေါ်လာရေးဒီကိဒေါ်လာရေးတက်ဆိုးရှိပါစေကိဒေါ်လာရေးအထုရှိပါစေဆူတောင်းတဲ့ကျွန်တော်တို့လူကြီးတွေအများကြီးရှိတယ်ဒေါ်လာရေးဒီနေ့ထိလောက်ခွေရတာကိုဂုံယူတဲ့လူကြီးတွေအများကြီးရှိတယ်ဒါမဟုတ်တော်လာရေးဒီလက်စစ်ကောင်လို့ကောင်းတဲ့အမွေမဟုတ်ဘူးကျွန်တော်လက်ထက်မှာပြီးပြောက်တော့ရမယ်အရာကြဲ့ငါပြီးရင်ငါသားတွေငါသမီးလက်ထက်ဒီမွေစိုးငါပေးဖို့မလို့တော့ကျွန်တော်တို့ဒီတော်လာရေးကိုကျွန်တော်တို့ရဲ့လက်ထက်မှာပဲပြီးပြောက်တော့ရမယ်ဘာလို့လို့ဒါရီသားစဉ်ကြီးတဲ့ဒီအချိုးတွေဒီခံစားကြွေတော့လောကမခံစားသေးဘူးသူတို့ခံစားရမယ့်ဟာဒီလွတ်လပ်သောနိုင်ငံမှာလွတ်လပ်သောဖက်ဒရယ်နိုင်ငံမှာလွတ်လပ်သောလူမျိုးတစ်မျိုးအနေနဲ့ကမ္ဘာပေါ်မှာဒီပေါ်တားနိုင်တဲ့လူမျိုးတစ်မျိုးဖြစ်ဖို့နိုင်ငံနိုင်ငံဖြစ်ဖို့အဲ့တော့ကျွန်တော်တို့လက်ထက်မှာပဲကျွန်တော်တို့အနေနဲ့ခံပြီးကိုကျိုးဆုပ်မယ်နေနဲ့ခံမယ်သူတို့စီကိုလောကလက်စစ်မကမ်းသေးဘူးဒါတော့လာရေးပဲဒီတော့အမန်းကိုတော်လာတဲ့အခါမှာကြာလို့ရှိရင်ကျွန်တော်တို့ဒီတူတယောက်အနေနဲ့လောကလောက်လို့မရဘူး။ဘာဖြစ်လို့ဒါဒီမကောင်းတဲ့မင်းရဲ့
အချုံကမေးတော်လာတာမေးကုန်ကြီးလက်မြေဆုံးမင်းကြီးရဲ့လက်အောက်မှာမေးပုတ်ကတော်လာတာမေးကုန်ကြီးလက်ဆိုပြီးတော့အခုဒီနေ့ဒီနေ့မှာတော်ပြဲပြောပြောနေကြကြီးရဲ့သဘုံလည်းရှိတယ်သမားတဘုံလည်းရှိတယ်အခုသဘုံရဲ့အရှိမကျွန်တော်စကားပြောကျွန်တော်လည်းကြီးရဲ့သဘုံဘာလို့လဲမကြိုက်တော့တော်လာပုတ်ကတော့သဘုံကိုဘာမှမဖြစ်ဘူးဟုတ်တယ်မလားအဲ့တော့ပေါ်တော်လာသူအစစ်စစ်ခေါင်းဆောင်ကြီးတွေအစစ်စစ်ချမှတ်ခဲ့တဲ့လမ်းစဉ်အသွေးသားတော်လာကြီးအတို့ရှိပါမစုတော့လဲတော်လာကြီးစိတ်ဓာတ်ရှိတဲ့စိတ်ထဲမှာမြဲလက်ရှိလာဖို့ထားဖို့လိုတယ်တော်လာတဲ့စိတ်ဓာတ်စိတ်ထဲမှာရှိဖို့လိုတယ်တော်လာကြီးကိုတော့အတို့စီဖို့ခင်ဗျားတို့မရှိတော့မိပါစေနဲ့တော်လာကြီးဒီသာတို့ရဲ့အနာဂတ်ကိုဖောက်ဖို့သာတို့ရဲ့ဘယ်လိုပြောမလဲလူမျိုးတွေသာတို့ရဲ့နိုင်ငံတွေကဘာလဲမတိတယ်ဘုံသာတို့တော်လာဒါအခုလုံးမဲ့တော်လာဒါပဲဒီလေးတော်လာရုပ်ပြောတဲ့အခါမှာအသက်သေးချေးတွေမနေဘူးပြေးဆက်ခဲ့တဲ့တို့ပြီးခဲ့တဲ့အစစ်စစ်စောဘဦးကြီးကနေဆက်အခုချိန်ထိတော်လာပုတ်ကနေရတယ်။ဒါမဲ့ငါတို့ကမပြီးပြတ်နိုင်တဲ့တော်လာရေးငါတို့စီနိုင်နေတယ်လို့ဒီတော်လာရေးဒီငါတို့ခုလုပ်တဲ့တော်လာရေးဒီနောက်ဆုံးစောပါဦးကြီးတို့ပြောခဲ့တဲ့စကားနောက်ဆုံးနဲ့ပထမဆုံးနဲ့နောက်ဆုံးတော်လာရေးဖြစ်စီဖြစ်ပါစေဒါပေမဲ့တော်လာရေးကကြာလာတော့လူတွေကပန်းလာတယ်အမျိုးမျိုးတွေဖြစ်လာအဲ့တော့ဒါဘလို့ပတ်သက်မှုရှိလဲဆိုတော့အခုကျွန်တော်တို့ရဲဘော်တွေလည်းအဲ့ဒါအခုမဟာမိတ်ရဲဘော်တွေလည်းကျွန်တော်တို့ရဲဘော်တွေတို့မှာရှိတဲ့စိတ်ဓာတ်တွေအဲ့ဒါတွေနဲ့တက်ဆိုင်မှုရှိဘာလို့လို့ကျွန်တော်တို့မှာစတာတနေ့တော့မရှိသေးဘူးညှဉ်းညူလာတယ်ဘလို့ပြောမလဲစိတ်ဓာတ်တွေကြာလာတယ်အဲ့ဒီအပိုင်းတွေရှိလာဘာလို့လို့ခင်ဗျားတို့ဆက်ခဲ့တဲ့ဒေါ်လာကြီးတော့မှာတနည်းမဖြစ်ဘူးတနည်းကမနေ့ထက်မှပြည့်ပြည့်ပါတော့ငါတို့ဆက်တော့83နေရှိနေပြီတော့သူဆန္ဒပြောနေတာဒေါ်လာကြီးကိုတွေ့ရမယ့်ပိုင်းနေဒီဒေါ်လာကြီးကိုတွေ့ရမယ့်ပိုင်းနေဒါကျွန်တော်တို့ခေါင်းထဲမှာရဲဘော်တွေရဲဘက်တွေကျွန်တော်တို့ရဲ့ခေါင်းထဲမှာစိတ်ထဲမှာနှလုံးထဲမှာအများနဲ့တိတ်ကြုံပြီးတော့မှတ်ထားဖို့မှတ်ထားစေချင်ဟိုအဲ့တော့ဒီကဟိုညီကိုတွေမာမိတွေကိုပြောတဲ့ပြောချင်တဲ့စကားဖြစ်ပါတယ်။ဒါပေမဲ့အခုကျွန်တော်နောက်တစ်ခုပြောချင်တာဒီကျွန်တော်တို့တော်လာရင်းနေကိုကြီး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 ခဏခဏမလုပ်ရဘူး၊လုပ်ခွင့်မရှိဘူး၊လုပ်ခွင့်ကိုလုပ်ဖို့အရေးမတားခဲ့ဘူး။ဒါပေမဲ့ဒီလိုလုပ်ပေမဲ့လည်းတော်လာရေးပြီးဆက်တော့ကျွန်တော်ပြောသလိုကြီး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 ခဏခဏလုပ်မှတော်လာရင်းနေဆိုတာအထမြောက်တော့ဘူး။ကိုယ်စိတ်ထဲမှာရှိတဲ့ဟာလေးကိုကိုထုတ်ပြလို့ရတဲ့တရားလေအဲ့ဒါတော်လာရင်းနေတော့ဒီဟိုကြောက်ရလာတဲ့ရသူရသားတွေပေါ့ဒီနေ့ဒီချိန်ကျရင်ဒီထက်မကကျွန်တော်တို့တရုတ်နိုင်ငံကိုပုံစံအကြည့်လာ1949မှာစားခဲ့တဲ့တော်လာရေးတွေသူတို့ခက်ခဲနဲ့တိတိကျကျပြန်ပြီးတော့တော်လာရေးနေကိုဒီလိုလုပ်တယ်အဲ့တော့ကျွန်တော်တို့ပြည်သူလူထုတွေကိုလည်းကျွန်တော်တို့အမှတ်ခံပေးနိုင်ရမှာကပေးရမှာကဒီနေ့ဒီချိန်ကျကျွန်တော်တို့လည်းအဲ့တော်လာရေးနေကိုကြီးကြီးကျယ်ကျယ်ခက်ခဲနဲ့အောင်မြင်ဝဲတွေလို့ဘုလုံးရလုံးနိုင်မယ်လို့ကျွန်တော်တို့ကတိပေးပါတယ်လို့ဘုလည်းကျွန်တော်တို့ကြိုးစားနေပါတယ်တော့တော်ဒီနေ့ဒီချိန်ကဆိုကျွန်တော်အားလုံးစိတ်ပန်ဝင်ပြီးတော့စိတ်နှုတ်ကြတက်ကြဖို့ပြောချင်တာအခုတော့မှတနင်္ဂနွေလို့ရှိရပြီလေမြို့ထဲမှာရှိတဲ့လူငယ်တွေလူကြီးတွေအဲလူငယ်တွေအမျိုးသမီးတွေသူကဒေါ်လာရေးနဲ့မြင်တယ်ဟိုရောက်ပြီးတော့ဒေါ်လာရေးလုပ်နေတယ်ဆိုတော့ကျွန်တော်ပြောတဲ့ဒေါ်လာရေးကိုနားထောင်ပြီးစိတ်ထဲမှာထားတယ်ကျွန်တော်တို့ပြည်သူလူတွေကျွန်တော်ပြောနေတာအခုထိလူငယ်တွေပါဝင်မှုအားနည်းနေသေးတယ်လို့ပြောရတယ်ဘာလို့လဲဟိုမှာတချို့လူတွေမှာတော့မှတခြားလူမျိုးတွေတော့မှတော်လာရေးကိုသူတို့ကစိတ်ပါဝင်စားလုပ်နေတဲ့အချိန်မှာကျွန်တော်တို့ဒီလူမျိုးတွေကသူနဲ့ဟိုဘယ်လိုပြောမလဲမဆိုင်သေးသလိုပဲရှိနေတဲ့အချိန်မှာရှိတယ်။ဥပမာလူငယ်လူရွယ်တွေအခုချိန်မှာဆိုလို့ရှိရင်ကြော်ရွှင်မှုကိုသူတို့ပဲဦးစားပေးနေတယ်။
哎呦，到了一个，第一段到了一期间的时候，没参了。八路嘞，我把我的米谷，上那滴滴给标的路，这边太空滴滴路了，把我们搬来了，把我们弄的。八路，该管是大嘛自然不好不？啊，看不得拆开，毛病自然是的，哎呀，大病自然是的，也没偏病自然是的。俺都心脏了嘛，没得病。哎喽，对啊，没打开胃，没病嘛，把病人家病的，身体也没，人家感觉没带过什么病，没得。两百万三个带一毛病了都不病。哎喽，都罗米巴里个嘞，哎，你谁家？就罗米巴罗嘛，他看到你哎罗皮了。你身上没问题大，皮板的生意的把病人家病。都罗哎罗的表嘞看嘛呀，到了伊啊，再熟悉的哎家的啥的吧。到了夜里，俺都比如那些大的不方便，俺都上班也得哭。第一，这这里的大呢，都上路也难过。他那生意阿路，不帮路上班，也不收费，那边的地方，今年一直讲嘛，一直。第二路的不帮路上班的到了以后，到了路啊，哦，不讲了，你那边没有，到了以后那个。哎喽，底下就那比嘟嘟嘟的，那就那表现啥？就那就那啥个，都啊地头就那我讲了，都地的就那，表现啦，都大的都米的细，到那一天没把这地方都讲了，哎喽没把我就那，妈的估计没米的面哪里面还细的，第二嘛没得，没漏的，大高多，小的，没漏，哎那里没多了，到那也都行了，哎喽，估计啊，你那拿到十，那收了哎喽就。那咱米巴的嘞，俺们没休息的，把这电脑从找来一批的看嘛，加入，就说俺们八位米巴，八位米家吧，你找来一批的，就说俺那时候，我不知道么嘞，哦，别慢慢的时间的，你得看来找来一批的，啊，那时候俺们看也能的，而且呢，他西部就说身体嘛差不多的，俺们嘛嘛老队伍上东西，或者是累，或者是啊，或者是巧，其实比低呀。见到大，见到的米，见到米，背来了嘛么？哎喽，阿哥老弟呢？弟兄们，阿老婆阿来请嘛？小弟阿比多，你不得嘞？不把把位背是请的，把位就阿皮是请的，大妈多来一点，阿奶奶多来一皮多来的，个爸爸嘛，你讲多来的，卤牛的牛来皮多来的，我们说的是伊咯，就讲咯，多来一个，比他们少半年嘛，属于什么的？要进入了给你的三个人给到了一地一般是也不明白但对方不明白加修改比的也不会来你一起的三个人也不会来你一起的一年前嘛一年前嘛你也不会就能到阿贝斯跟表演的就能来也不会所以就能是也不会阿贝斯跟表演的就能就能够就能阿贝斯跟表演的阿库看我去的带到了一地就能够的快的路苗的苗的皮的到了也没好照顾，所以到了也也阿祖的阿娘伊婆拉比阿娘伊阿那些是那个到了那边，然后是那肉，谁家没家呢？谁没小呢？比比送的，路拉的路苗的苗，路拉的今年的苦，路拉的那个皮肤，就那肉，就咱家吧，把胃比着，哦。阿舅妈在那烧药回家吧，亲戚朋友比较多了，也这回看到我讲咯，那时候十多家买路，一个店就咯，那个就要比较那个就近。